အာသနာတော်တက်ကြည့်2561ကောဇာတက်ကြည့်1389ခုနှစ်ဒီကောင်မုံလာစု5ရက်ခရစ်တက်ကြည့်2019ခုနှစ်နိုဝင်ဘာလ10ရက်ဗုဒ္ဓဟူးနေ့မန္တလေးတိုင်းဒေသကြီးစင်ကြိုင်မြို့နယ်ဆေရွာအုပ်စုမင်းလာရွာတိုက်ခွဲအမှတ်32တင်းကူဝိပဿနာဓမ္မရိပ်သာမန္တလေးရိပ်သာကြီးတွင်သောတပ္ပတိမေရှုပွဲကျမ်းနှင့်ရောနတန်ဇင်ယောဤနေနေသောပဟိနီများကိုဖွင့်ဆိုခြင်းကျမ်းပြုမူလပ္ပရဏနာယကအက္ကမဟာကမဌာနစရိယဗတ္တနာစာနိမအောင်လံဦးစီးကျင်းပပြုလုပ်သည့်22ကြိမ်မြောက်ဖြစ်သောဆေရဲ့အဋိဋ္ဌံတရားစခန်းဖွင့်ပွဲအခမ်းအနားအစီအစဉ်များကိုတပည့်တော်ဦးအောင်ကျော်ထေတာနာပြုဥပဒါကအဖွဲ့မန္တလေးမှာလျှောက်ထားတင်ပြပါမည်ရှင်ဖေဟာခန္ဓာအစီအစဉ်1အရာနမောတတ္တ3ကြိမ်ရွတ်ဆိုဖျားကြော၍ခန္ဓာကိုဖွင့်လှစ်ကြပါစို့ဖေဟာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမိမိတို့သည်အလိုရှိအပ်တောင်းတအပ်ပန်ဆင်အပ်သောမဟာအသင်္ကရတနိဗ္ဗာန်ရွှေပြည်မြတ်သို့လွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။အဟံဗန္တိ တိတရဏီနာတဟ အထင်ကသံပန္နကတံ ဥပောတထသီလံအမံယာစာမိအနုတ်ခံကတ်တော်သီလံဒေထာဝေပန္တိယမဟံဝဒာမိတံဝဒေထာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တံဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိတိတရဏဂမဏံပရိပုံဏံတာကနာရောတက်ကတိ2561ခုနှစ်ကောဇာတက်ကတိ1329ခုနှစ်ခေတ်တက်ကတိ2019ခုနှစ်အဝင်ဘာလာရှိရင်နဲ့မန္တလေးတိုင်းဒေသကြီးစင်ကြိုင်မြို့နယ်ပလိမင်းလာဆေရွာအုပ်စုတိုက်ခွဲအမှတ်32တယင်းကူဝိပဿနာဓမ္မရိပ်သာဆေရဲ့အထူးဒိဋ္ဌံတရားစခန်းဖွင့်ပွဲကိုမန္တလေးဥပဒ္ဓါကိုစားကျွန်တော်အတန့်လွင်မှနှုတ်ခွန်းဆက်စကားပြောကြားမှာဖြစ်ပါတယ်ယခုတရားစခန်းပွဲကြီးတို့ကြောက်လာကြတဲ့ဆရာတော်တန်ဃာတော်များနဲ့သီလရှင်ဆရာကြီးဆရာလေးယောဂီများဒီပုဂ္ဂိုလ်ယောဂီများကိုကျွန်တော်တို့မန္တလေးဥပဒ္ဒကအဖွဲ့မှကြိုဆိုနှုတ်ခွန်းဆက်အပ်ပါတယ်ခင်ဗျာကျွန်တော်တို့ဥပဒ္ဒကအဖွဲ့မန္တလေးအဖွဲ့ဟာဆရာတော်ကြီးနဲ့ကျင့်ကြံအားထုတ်ပြီးသည့်ဖြစ်တဲ့အတွက်ကျွန်တော်တို့တည်ခြင်းစည်းရုံးကိုမကြောက်ကြသည်မှာအမှန်ဖြစ်ပါတယ်ခင်ဗျာဆရာတော်ကြီးရဲ့ကျင့်စဉ်ဟာဗုဒ္ဓဒေသနာတော်နဲ့ใกล้ညီယောဂီတို့ခန္ဓာဖြစ်စဉ်နဲ့လည်း
ကန့်ညီကြောင်းကိုလက်တွေ့ပြသသွားမှာဖြစ်ပါတယ်။ကျွန်တော်တရားစကားကြင်ကြားနေတွင်မှာယောဂီတို့ကိုစွန်းလုံခြုံရေးကျမ်းမာရေးအကုန်လုံးလိုလိုသိမရှိစောင့်ရှောက်သွားမှာဖြစ်ပါတယ်။ကျွန်တော်ဏီကုံကျုပ်အနေနဲ့ပြောကြားလိုတာကတော့ဆရာတော်ကြီးရဲ့တရားဒေသနာတွေကိုရိုးရိုးသေးသေးနဲ့လေးလေးစားစားလိုက်နာပါလို့တိုက်တွန်းအပ်ပါတယ်။တရားတော်တရားပြတန်ဃာတော်များရဲ့တွင်တင်ညွန်ပြမှုကိုလေဒီဒီဇိုက်လေးလာမှတ်သားကြပါလို့ပြောရင်ကျွန်တော်ရဲ့နှုတ်ခွန်းသက်ညီကုံစကားကိုဒီမှာရင်ရပ်သားပါတယ်ခင်ဗျာ။အဲ့တော့မကျင့်ရသေးတဲ့ယောဂီအသစ်တွေနဲ့တရားအတွေ့အကြုံရှိထားတဲ့ယောဂီတွေတာပြီးဆုံရဒီနေရာမှာလာဆုံရတဲ့အချိန်မှာဒီယောဂီအလုံးကဦးဇင်းတို့နဲ့ကျင့်ထားခဲ့ဘူးတဲ့ပုံကိုယောဂီတယောက်မှမရှိပါဘူးဒီမှာတရားကျင့်တဲ့ပုံကိုမိမိဘက်ကမိမိဆုံးဖြတ်ပါငါဘယ်လောက်ထိအရင်ဆိုင်နိုင်မှာလဲအဲ့ဒါကိုယ့်ဘက်ကကိုယ်ဆုံးဖြတ်ဦးဇင်းတို့ဒီကယောဂီတို့ကျင့်တာနော်ခံလေးရဘလို့လက်ကလေးရဘလို့ထားဘာအကုန်လိုက်ပြပါမာယွင်းနဲ့အိန္ဒြေချုံရင်းနေတာဒီအကုန်ပြင်းပါအကုန်လုံးကိုကျင့်ဤကြံဤတွေကိုနော်ရှင်းမယ်ဥပမာတွေနဲ့နားလည်အောင်ပြောမယ်တရားပြရင်နဲ့လည်းတရားတော့တရားပြင်မယ်မရရင်အပြင်းမှာအလွတ်တန်းပြန်ပြင်မယ်အဲ့ဒီလောက်ထိအောင်ဦးဇင်းတို့အစွမ်းကုန်ကြိုးစားပြီးမှာယောဂီတို့နားလည်နာနိုင်သည်အထီရောက်အောင်ကိုမတတအောင်ကိုသိပြီမှာကိုဘောက်ကိုခွတ်မောက်လို့မသိဘူးသို့သောခွတ်မောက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 ်အားလုံးကတော့အသေးတတ်မှာပဲခွတ်မောက်တာလှမ်းပြီးရေထဲမှာThank you.
Yeah.
ာအဟာရလက်ရောက်သုံးသွားတယ်ဝါယောဂပတိသုံးသွားတယ်တိတ်နံဥသိပြီးတော့နံဥသိရယုတ်ကြီးပါနေတယ်လို့ဒါလေးကိုကျင့်တဲ့သုံးသပ်ကြည့်ပါနံကဥဆောင်ရမှာယောဂနောက်ကလိုက်တယ်အာပိုင်တယ်အာလိုက်တယ်အာခိုက်တယ်ငါဝါလိုက်တယ်အဲ့ဒီတက်ကဘယ်ကြီးကြာရုပ်တဲ့အင်းကိုကြည့်နေတယ်ဒီကြက်ကရောလို့ဘာလဲပါလဲတော့ဘာလဲအဲ့ဒီတိတ်တော့ဘာလဲတော့တော့ဘာလဲတော့တက်ကရောဘာဝအောင်ခါလာတော့ဒါကိုစားတဲ့ပုံလို့ဒီဘုဘဒကောင်းနေတယ်ဒီနေ့ရုပ်တဲ့အပေါ်ဆောင်လာပြီပါလားစိတ်ကခန္ဓာအင်ကိုထိန်းချုပ်မှုအင်းကြောင်းခန္ဓာအင်ကြီးကလည်းစိတ်ရဲ့ထိန်းချုပ်မှုမပါဘဲနဲ့ပဂရိနော်တည်ငြိမ်နေတဲ့သဘောသူ့အလိုလိုဒီကြောင်းညာထဲမှာပေါ်သွားပြီနောင်ရှုမဲ့ရှုခွက်တွေကြာရင်အဲ့တိုင်းရှုရမယ်လို့သဘောပေါက်ထားပါအဲ့တိုင်းပညာယူပါအခုတော့ယောဂီတို့အနေနဲ့လျှောက်ထားတဲ့အတိုင်းကြမ်းမြေမောခန္ဓာအင်ကြီးအခွန်ချုပ်ပြီးစွန့်ထားတော့အာနေပြီဒီခန္ဓာအင်အတွက်ဘာမှအလုံးမလုံးရတော့ဘူးအဲ့တော့အာနိတဲ့စိတ်ကလေးကိုယောဂီတို့သိကြစစ်လိုက်ခန္ဓာအင်ကြီးကိုအခွန်ချုပ်ပြီးအနာပြီးပြီးအာပြီးထားသလိုစိတ်ကိုလည်းတောတွေးတောင်တွေးနော်အတိတ်တွေးအနာဂတ်တွေးဟိုအကြောင်းဒီအကြောင်းဘယ်အကြောင်းမှမိမိနေနဲ့မတွေးမတော်မကြံမစီဘဲနဲ့နော်တွေးတော်ကြံစီမှုတွေကိုစက်ပိတ်သလိုခန္ဓာလေးရထားကြည့်သံစဉ်းစားတဲ့စိတ်ကလေးကိုနော်စဉ်းစားအမယ်စားမစဉ်းစားတော့ဘဲနဲ့နော်စဉ်းစားတဲ့အလုပ်ကလေးရထားလိုက်ပြန်စီတော့မယ်ဆိုလို့ရှိရင်ကြံစီရမယ်အစားမကြံစီတော့ဘဲနဲ့ကြံစီမဲ့စိတ်ကလေးကိုကြံစီတဲ့အလုပ်မှာနားထားလိုက်အားထားလိုက်မကြံစီဘဲနဲ့နေလိုက်အနာဂါကြောင့်တွေးကျင်တဲ့စိတ်ပေါ်လာမလားအနာဂါကြောင့်တွေးကျင်တဲ့စိတ်မရောက်သေးတဲ့ကာလကိုမှန်ပြီးတွေးတဲ့စိတ်ကလေးများပေါ်လာမယ်ဆိုရင်အဲ့ဒီစိတ်ကလေးပေါ်လာတာကိုနော်တေချာသတိထားကြည့်ဘယ်ချင်းပေါ်လာသလဲကိုကတော့မတွေးဘဲနဲ့အားပြီးတော့နေလိုက်ပါမိမိဘက်ကတမင်တကာလှုပ်ပြီးတော့ဆွေးနွေးတိုင်ပင်မှုသဘောကြတော့တမင်တကာအကြံဉာဏ်ထောက်ရတယ်အခုတော့ဆွေးနွေးတိုင်ပင်စရာအကြောင်းတွေလည်းမရှိဘူးအာ7/17/2019ခုနှစ်မန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ဆေးရွာအုပ်စုတကွေးမှတ်သုံးသနှစ်သင်္ခုဝိပဿနာဓမ္မရည်တာဆေယဒိဋ္ဌံလူသစ်တရားစခန်းဝယ်စခန်းဝင်ဦးရေ386ဦးအယောဇုမြင့်ဦးရေ180 32ကရတမြင့်ဦးရေ12ဦးဓာတ်ကမ္မထံမြင့်ဦးရေ144ဦးအယောဇုမြင့်ဦးရေ180 32ကရတမြင့်ဦးရေ12ဦးဓာတ်ကမ္မထံမြင့်ဦးရေ144ဦးနံကမ္မထံမြင့်ဦးရေ18ဦးအာသုဘကမ္မထံမြင့်ဦးရေ16ဦးစုစုပေါင်း369ဦးအဲ့ဒီမှာမှရဟန်းယောဂီနံပါတ် 22 ဖာအောင်အရှင်ပြားအနေနဲ့ဒီနေ့3နိုင်လျောင်းပြီးကျင်တာတဏှာကိုခွန့်လွတ်နိုင်တဲ့အဆုံးမှာတဏှာနဲ့ဒေါသစိတ်တွေဖြစ်သေးလားမဖြစ်ပါဘူးဗျာဖြစ်တော့အဲ့လိုမဖြစ်တော့စိတ်ထဲမှာပင်ပန်းစင်းရဲမှုရှိသေးလားလုံးဝမရှိပါဘူးမရှိတော့အဲ့ဒီချိန်ကြတော့မှခုနအယုဇုကမ္မထာန်တို့ဓကမ္မထာန်တို့ရှုတာဘုန်းကြီးနေနဲ့ဘယ်ကမ္မထာန်မြင်နေလဲတပည့်တော်ကတော့ဆရာတော်ပြောတဲ့အစာရေအစာကမ္မထာန်ကိုတောက်လျှောက်လိုက်ပြီးမှလိုက်ပြီးရှုနိုင်ပါလေခင်ဗျာအယုဇုကမ္မထာန်နေအယုဇုကမ္မထာန်နေမှအရှင်ဘုရားစိတ်ကမ္မထာန်ကတော့ခုနဓကမ္မထာန်ကိုတောက်လျှောက်ရှုသွားတာပါခင်ဗျာ
ไอ้ชูตัวแรกขามาจะพี่รอนอนซ่งจะมาที่หัวปอสิ่งกับมันทั้งหัวชูเมย์สุ่ยมาจะพี่รอโอ้อาถรรพ์อาถรรพ์อะไรแบบนี้อะไรมาสิ่งที่มาจะเช็คโบราณละก็เจ๊สาวก็ตัวรู้ไปก้าวเมย์ไปไปเช็คมาโบราณมันเลยพัดดาวจะพี่รอจีบอะไรแบบนี้พัดดาวจีไรเด็ดขามาที่เลมอนนี่มาหัวปอ เนี่ยทงดูรูไก่ดูรูเลยที่ที่เลี้ยงผิดไปเลยพี่อาจีเจไม่ใช่บ่าวเวรนะไอ้ผิดเด็กขามาที่พี่รอที่พัฒนาตัวเลยทันได้เนี่ยปีมาขันซาไรเด็กพี่ขันซาไรแต่เนี่ยขันได้ตัวโอ้พ่อเบียร์เนี่ยเนี่ยเด็กขันซาเลยสุ่ยมาตัวดูพิเศษนี่นะไปดูเด็กพี่เวรนาเตตตาดีขันซาละเวรนาเตตตายูกะพ่อเบียร์นาเตตตาพิเศษนี่ไปเลยพี่ไอ้เนาะน้ำมันว่าบริสิทธิ์อาจารย์น้ำมันว่าบริสิทธิ์อาจารย์ลุงเบียวจ่าเลยบ่เต็มมาพี่ คุณยังคุณพ่อยังน่ากับปรมาโยนิยตากับปรมาณังขันธ์อะไรกับปรมาณังเต็มมาพี่อะไรยุ่นนานิกูปัญชามีอะไรพูดอินเดเนติมาลาจันอะไรบ่มาบลูตงจังมีเนติเกี่ยวกับวันดำมีอะไรพี่อะที่พี่ดูที่ลุงยูอติเดียวตั้งมาที่ที่เนี่ยเนี่ยตั้งมาถึงกับป้าสุดเลยลุงดึงมาหมดที่พี่ดูยาอะไรตัวกูว่ามีอะไรพี่อะโอเคไอ้เราที่พี่ดู เดินยังเจนเลยเจนเลยสุดละอยากกับเบียวจ้าพงศ์เนี่ยบรูบียนเชมแม่งอะไรพี่อะดูว่าปุ๊บนะเสียรอที่พี่เราดูเชียนเบียตัวเดนแลนซ์เนี่ยได้ที่พาวก็รอทุ่มเมย์สุดเลยเนี่ยมาที่มุ้ยเล็กองค์ใกล้ๆเด็กขาใจบรูคว้าเมย์บรูพิวเมย์สุดเลยเขามาพิวมาเปลี่ยนเป็นเนี่ยโอ้ที่พี่เราดูว่าข้างหน้าวันเนี่ยแต่หน้าวันวันที่นี่อะไรพี่อะ ท่านนี้อะไรสุดหรอที่ข้างหน้าวันข้างหน้าเราเลยรู้อะไรแต่หน้าวันข้างหน้าเราเลยรู้อะไรสุดหรอมันตีจ้าเลยวะพี่แต่เราข้างหน้าวันวันที่นี่อะไรคิดซะเลยแต่ที่ทำมีลาเมนเอาแต่หน้าข้างในได้ไปดูเราเล่าเนี่ยอะไรรู้ว่าเนี่ยดีโตตาดีพี่เดชุดาวแต่แกไม่ตีเดจังเลยอภิเษกเนี่ยจ้าเลยวะพี่ไอ้ยี่กูกองทีมีดอกเบี้ยวนี่จ้าเต็มมาพี่พงศ์กูรู้ด้วยตัวเราเบี้ยวนี่เด็กข้างหน้ากูยินเสียเด็กเป็นมังคันจีเนลู ไอ้ลูกเบี้ยวเด็กจะมามาไม่มาไม่มาเนาะว่าพี่มามาหน้ากูมาหน้าลูกเบี้ยวนี่ด้วยไอ้พวกกูนี่ไอ้หน้าทองยองจีเด็กพวกกูเนี่ยมันจะพี่เด็กเต็มมาพี่ไอ้เราเชื่อมีอะไรเนี่ยจะเนี่ยมันจะอะไรเนี่ยไอ้กูรู้ดูเห็นรู้มาแต่หน้ากูมาคว้าดีลูกมาได้ดีเด็กพวกกูเนี่ยด้วยเชื่อมีอะไรได้ดูมั้ยเสียรู้ว่าลูกท่าเด็กที่พี่เรารู้อ๋ออาดีวิโดมประมาณตัวแทนเนี่ยดีวันนี้ก็ตัวแทนบอกพี่อาดีฮาริวนุ่มน่าชอบอย
เออสิ่งก่อนดูว่าเป็นมันขันมาตะการีว่าเสียรีว่ากงลุงอ่ะวันวันสองสามปีมาที่โลกเดียร์เย่แลนซ์เองแม่งโอ้ยอ่ะแต่แกกูซีน่าจีจีมามาทายมาเต็มยาเปียดาอุชาตัวเลยสุดาวที่พี่รอที่เนี่ยเปียมีมาตัวรู้เชี่ยมามาแบบเนี้ยอารมณ์ตลกกันมั้งมีตาโยกินนั่นปะต้องเดลี่ใช้กูยังกันเนี่ยมองเลยแต่ก็ยับยั้งลาทุกทาร์เลย ครีดอมันเลียบ้าเพี้ยทีนี้ตรงไหนเลี้ยงวิจินเนี่ยจินเนี่ยผมมาข้างในลูกเปลี่ยนเบียร์ไหมช่วยเบียร์จินเนี่ยแต่ตอนลูกจินเนี่ยสุดเลยตรงนั้นเลยลบบ้าตัวตาสีดีพี่ดีละไม่พี่ดาวเบียร์พี่ดาวเดี๋ยวมาทีจินเนี่ยไม่อยากเขียนปัตมาจินเนี่ยจังวะทีลูกเสียชาลเสียลอยละเสียชาลเสียมันลบบ้าเสียลบบ้าเอาไปไอ้ดอมมันลบบ้าอุจินเนี่ยลบได้ลบบ้าเบียวมันลบบ้าลบบ้าอะคู่จามาอาจารย์ตมุริยาเดชาบิด แต่นาโก้ปัญญาชูบีโร่สว่างก็สลบีขวาเลยดรามาแต่นาโชคดีบีโร่มาลดตัวแต่มาที่แต่นาโก้มันมีแม่เนี่ยเชี่ยวบีโร่เจนดีเมสุยินบินดีมานี่ชุนดีเมสุยินทุกข์เขาเป็นธรรมดาลบบ้าลบบ้ามันลบบ้าโอเค พี่ตัววายพี่อะไรเช่นจารมาสิงเจเรสิพี่บีสุรมาไก่ซากานุบาดนาเวนานุบาดนาดิลูชูอรมาเดี๋ยวมาพี่ไอ้ลูกสิ่งกูสิงเจอองไปจารดมนาดาวมาขวาดีเป็นเนี่ยชิวเมสุยเนาะลงเนี่ยจับจับพี่นี่มาพี่เดี๋ยวมาพี่เดี๋ยวอาชูเลยเวนาเดลัยกันเลยลงทุยเนี่ยเลยดิลูเป็นนี่มาเดี๋ยวมาพี่อะคุณรอดากะไปดูไปจริงจริงแต่พยายามหัวเราะเลยแต่ไปจารดมนาดาวเด็ดจริงอ่ะดูมันวิ่งขึ้นมาหน้าขวากูขวาม อากูรู้จักไอ้ดูข่าววันนั้นมาโดดตาดูข่าวลูกจีนเนี่ยล้อว่าแต่ยังไงชอบีอายุตุกันไปทำอะไรมีล่ะยังมาเลยพี่เอ้ยอุ้ยเนี่ย
jangan ayuh sumi ni apa boleh. Melom pun biro uzen guci me, abian bangga mien ni de, dengan ni kuri ku, adari ku, awam biu gane uzen kana dua macam de, kong kong ni de ayam biu ba, uzen abian mangu, nalom bantu mu, kana dua macam de, kong kong pun biu ji ku awam biu me, kong kong awam lese yuri seni. เฉยเลยเฉยเลยพี่เนี่ยกูเอาไม่ไหมเนี่ยยูรีน่ายูรีเลมองยูรีขายูรีอะไรยูรีอยากเอาไม่บ้างได้บ้างไหมยูรียาละยูรียาไปยูรียาจะเนี่ยพี่ได้จีอ๋อเออสักครู่เกรนี่ยินดีตัวพี่ได้บ้างไหมยานาเกรนี่ตบหัวตรงใจเดียร์ยาละยาตัวสักครู่เกรนี่ยานาเกรนอุบัติมาอย่างยิ่งอีตัวพี่ Ayo nuar atau yau jamai macam ini, mesti kamu ni ibu. Agar orang ni ibu, abah ni ayah, tama abah ni ayah abi. Tama. Tama orang ayah tu saliva ayah abi ni bukan ayah, tapi inga ni roda ni bukan, memang biwa. Tama. Hobi no? Tama. Ayo, jaga ini ni aku, ayuh tu kami tanya no, yau jamai macam apa kita tu, mesti bulu piala korara, si mian si li om lalu dandia si dila. Mesti lah aku. Ya uzi ke saloda. Tama. Dhamma usi kisah, dhamma apa ma? Kaya dia tangga yomi bi, ajen yomi bi, ajen yomne sura aku ma yomna. Dhamma. Aku dhamma. Di mungkin sebab ajen dia apa? Mimi data dhamma ledu ajubi de, tanda di ko cajen ajubi de sura kaya hore kongoni boh malaula. Boh lah ma. Boh lah. Yusuf mino cajen mungkin si di lah. Si lah ma. Karena itu kah apa ma? Dan aku cuman sumi kuali mesulusin. Kanai itu kah boh malay, siapa yang mau sih dila? Masih doa. Dia macam apa dila? Dia mana macam doa? Macam doa. Dia ni dah mana doa? Dia ni dah doa. Tada ada yoji ko, jua mesum. Tena aku malay yoben, aswang aku pun lalai mesum. Siapa mau sih dila? Masih doa. Ni dah mana doa? Dah doa. Udin ni dah ngah biar dia, alon lupa melu biar dia. Udin biar dia sekarang kau ya lah. Mama dia. Mana? Ada jangan mesti ada dia bawa dia. Ia belum dah doa. Tapi kalau ni dah doa ni nara di. Lelang kemudian, siapa pihak kemudian biar ni ada, tetapi mesti lain aja zaman soalnya, lumayan naik mahal, jadi naik mahal lo zaman juga. Okay, alam taru kamu. Yogi nampak dia lizen ni mogo yogi. Gaya biar lah tu kalle. Sengaja pak. Jadi tung naik lelang na, karena ye doa bawa. Dokah wujudan itu ada, jadi aku pihbi sulit juga. Lepas ini ni layu aja aku, malah layu ni. Tu baru pihbi, tu baru pihbi dua hari tu boleh ku nyanyi mian, song lagi sulit juga. Nada jadi aku di lah. Ma bawa. Ma bawa. Jadi aku bawa wujudan ani jadi aku di lah. Wujudan jadi aku kuwa juga. Mungkin siapa ia bawa le. Wujudan ani jadi aku kuzi ni. Siaroy horan yang uzin ubiaran yang madula. Dua. Ada mukok dengan suam bersih alok. Tama. Jika ada mukok datara, boh kain ada siaroy ia wira nada nama uzin. Tama. Uzin wala wira nada nama kuangji ama tawe si tawe. Tama. Ni mulu di lah. Mulu bau dia. Wira nani tanama kuro tanapsi di lah. Napsi bau. Pisi am bersih, pisi asium lah. Tama. Ada pisi asium bau lah. Asium bau. Ini pisi asium nala tau jora. Ada dekai ini dek yuzu kama tanmi lah. Mian mana dia? Eh, yuzu lo mian naga tamarha. Tapi apa macam dong dah itu tamarha? Ada yu apa ni? Tong aji jauh aji. Ada macam sibu, cik siam, mong siam macam sibu lo. Ada lo dong dah itu, wibat na. Kau bini no? Tama dia. Yuzu kama tanmi no. Yau jamai masuk le, deh cik sih kita lah. Siapa apa dia? Jadi ngapo? Ada jadi ngapo? Siu deh cik ma, deh cik biok gara. Homa hoba amlalu si di lah. Misi bang. Uzi ke sabio. Aku lo mimi lo aku jenis ni. Piasin hore dedi biok jang, tanah roda chow jang. Kili da jang lanyang mo yau bi surah reka yi taniya si di lah. Misi bang. Ara so di la bra bra ma da kili da chow. Mimi jenis maare lu si di lah. Misi bang. Ari ayyozu kamathang di damatha. Ara ku mie ang buara damatha bhaona lu khobare. Dama be. Ari damatha bhaona a mie dwa bi so yin. Naga wibadana bawana naga layla wari. Aku ro yogi roa lumi lulu di. Aku aduin awam bilik do lumi lo lulu di di la.
ดีรอบาโยธุจีไปဖြစ်တော့လူရှိသေးလားโยธุอีပါเออလူမြင်လို့လူလို့ရှိသေးလားမရှိတော့ပါမရှိတော့ဘူးတင်းငူဆရာတွေကလူမြင်လူသိခွေးမြင်ခွေးသိငခိုးသိပဲတဲ့ဘာတရားမှမရသေးဘူးဦးဇင်းကအဲ့ဒီတလုံးလေးနဲ့ကင်ပြီးတော့တရားကျင့်လာတာအဲ့တော့တင်းငူဆရာတော်ကြီးကလည်းဒါပါပဲတဲ့မိုးကုတ်ဆရာတော်ကြီးကလည်းဒါပါပဲမဟာစီလည်းဒါပါပဲနော်အဲ့ဒီဟာကိုလမ်းလမ်းတစ်ကြောင်းနဲ့ပါပဲလို့ဒီလမ်းကြောင်းမှာဝင်တဲ့အခြေခံတမာတိလုပ်ငန်းတာကွဲပြားတာပါတမာတိရလာတာနဲ့တမာတိရှိလို့ဝိပဿနာကုသတာရောအလုံးအတူတူပါပဲသဘောပေါက်ပြီလားပါပါအဲ့တော့ကျန်တဲ့ပုဂ္ဂိုလ်တွေတခါကြီးကဘယ်လိုတိုက်တွန်းမလဲဒီတော့တဲင်းကိုမဝင်ခဲ့ကတရားထိုင်ရမှာကိုကြောက်ခဲ့ပါတယ်ဗျာခုတကယ်တမ်းတရားစခန်းဝင်လာတော့သရဏနဲ့ဝရိယသာပြည့်စုံမယ်ဆိုရင်အကောင်းဆုံးတရားစခန်းဖြစ်ပါတယ်လို့တိုက်တွန်းနေပါတယ်ကဲအလုံးသားတို့ခေါ်ပါယောဂီနံပါတ်133မူကိုယောဂီယောဂီကဘယ်လာထောက်တာလဲတပည့်တော်ယမဲတင်းမိုးတိမိုးမိရွှေမိုင်းရပါဗျာတခါကြီးအနေနဲ့3နာရီဒီနေ့လျှောင်းတာပြင်းရင်နဲ့မအကျင်နဲ့မခံနိုင်ဘူးဆင်းရဲတယ်ဆိုတဲ့စိတ်ကြီးနောက်ပိုင်းဖြစ်သေးလားမဖြစ်တော့ပါဘူးဗျာမဖြစ်အောင်ကိုကတမင်ကတတ်ထားလာသူ့ဘသူမဖြစ်တော့တာဆရာတော်ဟောတဲ့ဟာကိုလိုက်ပြီးမှတ်ရင်မှတ်ရင်နဲ့သူ့ဘသူနာကျင်မှုဝင်လာရင်လုံးဝမဖြစ်တော့ပါဘူးဗျာတဏှာကိုမြင်တော့တဏှာမီးမရှို့နိုင်တော့ဘူးပြန်ပါဗျာအရင်တော့ကိုကသတိလက်နေတယ်နောက်ကတဏှာမီးဝင်ရှို့တယ်ဟာလောင်းပြီးလောင်းပြီးတာပြောတာဘယ်လိုရှို့မှမသိဟုတ်ပါတယ်ဗျာအခုတော့တရားခံတွေ့တော့မီးလောင်သေးလားမလောင်တော့ပါဘူးဗျာအယုစုကမ္မထောင်အမြင်သေးလားတပြီးတော့ယောစုကမ္မထံမြင်ပါတယ်ဗျာအယုစုမြင်တော့ယောက်ျားမိမလို့ခေါ်ကြလို့ရသေးလားခွဲလို့မရတော့ပါဘူးဗျာဂျပန်မဲအင်္ဂလန်မဲတရုတ်ပဲကလာပဲခေါ်ကြလို့ရသေးလားဘလို့မှခွဲလို့မရတော့ပါဘူးဗျာပုဂ္ဂိုလ်သားတော့ခေါ်ကြမှုရှိရင်ပြန်ချင်းဆိုင်ချင်းအနိုင်လူချင်းရှိသေးလားမရှိတော့ပါဘူးအဲ့ဒါမှကဘာညဉ့်ညဉ့်ရင်တရားတင်ပါဗျာအဲ့တော့ကျန်တဲ့ယောဂီတွေရောဘလို့တိုက်တော့မလဲတရားကျင့်တော့မယ်ဆိုလို့ရှိရင်ကျင့်ဘူးတဲ့လူတွေစီကနေဘလို့ကျင့်ရတယ်ဆိုတာလေးကိုအရင်နီးနာယူပြီးယုံကြည်မှုကိုအရင်မွေးတင်ပါတယ်ဗျာတရားယုံကြည်မှုအပြည့်ရှိပြီဆိုလို့ရှိရင်ဆရာတော်ဘုရားစီမှာလာပြီးတော့ဝရိယအပြည့်ထည့်လိုက်မယ်ဆိုလို့ရှိရင်ရည်မှန်းချက်ကိုရောက်ဖို့ရောက်မှာပါလို့တိုက်တွန်းချင်ပါတယ်ဗျာ။ကဲအလုံးသားတို့ကောနံပါတ်52မိုးကုတ်အနာဂံဆရာသက်ကြီး။ဟုတ်တခါကြီးကဘုရားလာထုတ်တာလေ။မှန်လျာပါဗျာ။တခါကြီးဒီနေ့3နာရီလျောင်းတာအခါတိုင်းတော့ခန္ဓာရဲ့ဒုက္ခပေါ်မှာဆင်းရဲမှုလွတ်ခဲ့လား။ဆင်းရဲမှုမလွတ်ခဲ့ဘူးဗျာ။လွတ်ခဲ့ဘူး။ဒီနေ့3နာရီလျောင်းတော့ဆင်းရဲမှုလွတ်မသွားဘူးလားလွတ်သွားတယ်ဗျာနောက်ထပ်ပြန်ဆင်းရဲတာရှိသေးလားအခုကချုပ်ကိုသွားတဲ့သဘောရှိဟုတ်ပြီပထမနေ့တွေတော့ဗားတယ်ပြန်ကြားတယ်ပြန်ဘယ်လိုပါလဲတော့ကြားတယ်ပြန်ဖြစ်ကြားတယ်ပါဟုတ်အခုတော့ကြားကိုတတ်နိုင်ပြီတဲ့တင်ပါဗျာတင်ပါတီးသွားပြီမဟုတ်လားတင်ပါဗျာတဏှာကြားဆိုတာဘာကိုပြောတာလဲတဏှာကိုဟုတ်ပြောတာဗျာအဲအခုတဏှာကိုမြင်သွားပြီတဏှာကိုရှုတတ်ပြီတဏှာကိုခွာတတ်ပြီတင်ပါဗျာဒီတဏှာသိလို့ရှိရင်ခြုံငိမ့်နေဆိုတာတွေ့မသွားဘူးလားတွေ့တော့တယ်ဗျာအဲ့ဒါတဏှာနိရောဓနိဗ္ဗာန်ဖြည့်ပြည့်ဆုံးခြုံဆုံးနိဗ္ဗာန်ဆိုတာဒါပဲတင်ပါဗျာဟုတ်ပြီနော်တတင်းကနိရောဓအယုဇုကမ္မထံအောင်မြင်လားအယုဇုကမ္မထံဟောတဲ့နေရာမှာကွန်းကွန်းကွက်ကွက်ကြည့်ဦးမြင်ရပါလားဗျာအဲ့လိုတမာတိမရှိလို့ရှိရင်ငောဟဖုံးပြီးတဏှာလိန်တော့အယုဇုမမြင်မနဲ့အကောင်းစုတွေကြီးမြင်မနေဘူးလားအချောလိုက်တာလာလိုက်တာဗာပြိတာညာပြိတာပေါ့ယုစုမြင်တော့အဲ့ဒါညီမြင်သေးလားမြင်တော့ဗျာအဲ့တော့ကာမဂုဏ်ကိုသတ်ပြီတဲ့တင်ပါဗျာကာမဂုဏ်အာယုံမှာကတ်တဲ့တဏှာကိုသတ်ပြီဆိုရင်တဏှာရဲ့အာယုံဟာဘာလဲလို့ခွဲကြံပြီးအမှန်မြင်အောင်တမာတိဋ္ဌိဉာဏ်နဲ့ဖွင့်ကြည့်လိုက်တဲ့အခါတဏှာအာယုံရှိသေးလားမရှိတော့ဘူးဓမ္မာယုံကြီးပေါ်မလာဘူးလားဓမ္မာယုံကြီးပေါ်လာကြောက်ခဲကြီးထုံးခဲကြီးဆိုဓမ္မာယုံကြီးပေါ်သွားတယ်တင်ပါဗျာအခုတခါကြီးဓမ္မာတိမျက်စိပွင့်သွားတော့ဓမ္မာယုံလည်းမြင်ရောကာမဂုဏ်စိတ်တွေချုပ်မသွားဘူးလားချုပ်တော့ပါလေဗျာအဲ့လိုအမှန်မမြင်ရသေးတဲ့ပုံကိုယ်တွေဒုက္ခဝေဒနာမှာတဏှာကိုမမြင်တဲ့ပုံကိုယ်တွေကိုတခါကြီးကဘယ်လိုများတိုက်တော့မလဲအဲတရားတော်ကိုယ်တိုင်အာယုံဆိုင်ပြီးတော့ကျင့်ကြမယ်ဆိုရင်တော့တရားပေါ့မြောက်သွားနိုင်ပါလေနောက်ပြီးတော့သဘောတရားတွေကိုလည်းနားလည်ဖို့လိုပါတယ်ဆိုတဲ့သဘောတွေတပြီးတော့ဖြောကြားကြပါလေဗျာကဲအားလုံးသာဓုကုန်ယောဂီနံပါတ်55ယောဂီအသစ်ယောဂီကဘယ်လာထုတ်တာလဲမန္တလေးပါဗျာမန္တလေးကဓမ္မအခုဒီနေ့3နာရီလျောင်းပြီးတော့မကျင့်ခင်ပထမရည်တွေတော့ဒုက္ခဝေဒနာမှာဒီလိုစိတ်ချလက်ချလွတ်ရလားမလွတ်ပါဘူးခင်ဗျာ။ဆရာတို့ပြောတော့ပြောတာပဲပေါ့။တင်ပါ။ဆရာတို့ကသူဘောပြောကိုလှုပ်ချင်ရတော့လှုပ်နေတာပဲ။တင်ပါ။ချမ်းသာရဲ့လား။ချမ်းသာပါဘူးခင်ဗျာ။အေးငါလှုပ်ချင်ရလှုပ်ရင်ဆင်းရဲမယ်။ဆရာပြောတဲ့အတိုင်းလှုပ်ရင်ချမ်းသာမယ်။သဘောပေါ်မလားဘူးလား။ပေါ်လာပါတယ်။အဲ့တော့ယောဂီနေနဲ့အယုစုကမ္မထောင်အောင်မြင်လား။မြင်ပါရဲ့ခင်ဗျာ။အဲ့တော့အယုစုမြင်တော့ချစ်ချင်းပုံချင်းသောတာဖြစ်ခြင်းမနာလိုခြင်းဝင်တို့ခြင်းဆိုတဲ့အာဟုတုစိတ်တွေမွေးလို့ရသေးလားမွေးလို့မရပါဘူးမရတော့ဘူးဟုတ်ပြီနော်
အဲ့ဒီလိုတာအမြဲတမ်းမြင်နေမယ်ဆိုရင်အမြဲတမ်းကိလေသာတွေချုပ်မသွားဘူးလားချုပ်သွားမှာပါဒါပဲသောတာပန်တရာကံအနာကံယဟန္တာဆိုတာပဲသွားတာနော်မြတ်စွာဘုရားရှင်ကအဋ္ဌိတင်ညာဘွားသည်ရှိသောယဟန္တာဖြစ်မည်အစွဲဥပဒံကြံနေသေးတာတော့မှအနာဂါမိမဲ့ကူးမိဟွေးထိုးနှမျိုးတစ်မျိုးရမည်လို့မှတ်လိုက်ပါသောတာပန်တရာကံတော့မကပါဘူးအရတဖူရောက်မယ်အနည်းဆုံးအနာဂါမိမဲ့ရောက်မလို့ဘုရားအဲ့လိုဟောထားတာအခုတော့အယောသူကြည့်ရင်တော့ကာမဂုဏ်စိတ်ဖြစ်သေးလားမဖြစ်ပါဘူးခင်ဗျာအမြဲတမ်းအောင်ပြုမဲ့ဆိုတော့ကာမဂုဏ်စိတ်မွေးလို့ရသေးလားမွေးလို့မရပါဘူးဒါနဲ့မသိသေးတဲ့ပုံစံတွေဘယ်လိုတိုက်တွန်းမလဲအဲဆရာတော်ကြီးရဲ့ဘုရားရဲ့ဤတိုင်းကိုယုံကြည်ကြည်နဲ့ကြိုးစားအားထုတ်ရင်ပေါင်းမြောက်နိုင်ပါတယ်လို့ပြောကြပါတယ်ခင်ဗျာကဲအလုံးသာဓုခေါင်းဒီလက်ရှင်ယောဂီနံပါတ်209ညီစင်းဓမ္မစရိယဆရာလေးကဘုရားလားအားထုတ်တာလဲစကံရပါရှင်ဗျာဒီနေ့ဒုက္ခဝေဒနာပေါ်မှာတိမခံခြင်းနဲ့ဒေါသဒုက္ခအာယုံကိုလိုချင်တယ်ဆိုတဲ့အာထုတဲ့အဘိဇ္ဇာဆိုတဲ့လောဘအဲ့ဒီအာဟုတုတရားနှစ်ပါးကိုခွာနိုင်ခဲ့ရလားမှန်ပါဗျာခွာနိုင်ခဲ့ပါပြီအဲ့လိုအာဟုတုတရားတရင်ကခွာပြီးတဲ့ကစိတ်ထဲမှာဘယ်လိုနေလဲစိတ်ထဲမှာအေးသွားပါအေးသွားတယ်မှန်ပါဗျာနေဘူးတော့ငြိမ်းအေးသွားပြီဘာဖြစ်လဲဆိုမီးရှို့နေတဲ့အဘိဇ္ဇာဒေါမနတာခွာသွားလို့ကိလေသာတရင်ငါချုပ်သွားလို့တရင်ငါနိုင်ပါမယ်အဲလိုချုပ်သွားတဲ့အခါမှာအောက်ကကြိုက်ခဲထုံကျင်တဲ့ဝေဒနာတွေရှိနေတာတော့မသိဘူးလားသိပါသေးဖျက်သိတဲ့ကသိတဲ့အပေါ်မှာဆင်းရဲသေးလားမဆင်းရဲတော့ဘူးသိသိကရက်မနေဘူးလားမှန်ပါဖျက်ရက်တယ်ဆိုတာဆင်းရဲမှုချုပ်တာရက်တယ်ရုန်းကန်ခြင်းနဲ့လောဘချုပ်တာရက်တယ်နော်သိသိကပဲရှိတယ်ကြိုက်တာသိတယ်ထုံတာသိကြိုက်တာသိထုံတာသိပဲရှိတယ်အရင်တော့ကြိုက်တာသိမခံနိုင်ဘူးထုံနာသည့်မခံနိုင်မှုလုံးမယ်ပေါ့အခုအာဟုတုစိတ်တွေရက်မနေဘူးလားရက်နေပါလားအဲ့ဒါပရိသသမုပ္ပါရက်တယ်လို့လည်းဒါဘယ်ခေါ်တာပါပဲတဲ့အယုစုကမ္မထံဝမြင်လားမြင်ပါသည်ရှင်ဗျာအဲ့ဒီအယုစုမြင်တော့ယောက်ျားမင်းမပုဂ္ဂိုလ်သတ္တဝါလို့ဒိဋ္ဌိအပြင်ဆွဲလို့ရသည်လားမရတော့ပါရှင်တဏှာအပြင်ကတ်လို့ရသည်လားမရတော့ပါဒေါသအပြင်ကတ်လို့ရသည်လားမရတော့ပါရှင်ဩဖရာသမီးဖြစ်ပြီဟောပြီနော်အဲ့တော့ဆရာလေးအနေနဲ့သေရမှာကြောက်သေးလားမကြောက်တော့ပါရှင်ဗျာသေနည်းတက်သွားပြီအဲ့လိုဒီနိမတ္တသေးတဲ့ပုံကိုယ်ကြီးအမှန်ကိုအမှားအမှားကိုအမှန်လို့မှားယွင်းပြီးတော့တောကမီတောက်နေတဲ့ဒကာဒကာမတွေတွေ့ရင်ဆရာလေးကဘယ်လိုတိုက်တွန်းမလဲမမဆရာတော်ကြီးရဲ့တရားနည်းကိုတေချာနာယူပြီးတော့လေ့လာပြီးတော့တရားဝရိယညီညီအားထုတ်မယ်ဆိုရင်ရနိုင်ပါရဲ့ဆိုတာတိုက်တွန်းခြင်းပဲဖြစ်တယ်အလုံးသာဓုခေါပေါင်းမြို့သမီးယောဂီတဲ့နံပါတ်382မဟာစီယောဂီယောဂီကဘယ်ဟာလာထုတ်တာလဲကချင်ပြည်နယ်ဟိုပင်ကမှာဗျာကချင်ပြည်နယ်တင်မအဲ့တော့ဒကမာကြီးနေနဲ့ခန္ဓာရဲ့ဒုက္ခပေါ်မှာပထမအကျင့်စဉ်တွေတုန်းကသီးမခံခြင်းနဲ့ဒေါသနဲ့တက်သာလို့တဲ့လောဘတွေပထမအကျင့်စဉ်တွေမှာမရှိခဲ့ဘူးလားရှိရပါတယ်ဗျာဒီနေ့ကျင့်စဉ်ကြတော့တဏှာကိုမြင်ပြီးခွာပြီးဒီနေ့အမြတဏှာမပေါ်လာတော့ဆင်းရဲသေးလားမဆင်းရဲပါဘူးဗျာမဆင်းရဲတော့ဘူးဆင်းရဲမှုချုပ်ချောင်းလည်းသိပြီဆင်းရဲမှုဖြစ်ချောင်းလည်းသိပြီတဏှာနဲ့ပေါင်းရင်ဆင်းရဲမယ်တဏှာနဲ့မပေါင်းရင်ချမ်းသာချမ်းသာခြင်းဘာလို့ရမလဲတဏှာကိုမဲ့နဲ့မြင်အောင်ရှုခွာစွန်းဟုတ်ပြီလားမှန်ပါဗျာအဲ့ဒါပဲဘုရားခိုင်းတာပါလေအယုစုကမ္မထံကိုမြင်လားမြင်ပါတယ်ဗျာအဲ့တော့ဒီရှိရပိဋကကြီးကအယိုးတွေအောင်ပြုလို့ရလားပြုလို့ရပါတယ်ဗျာအဲ့တော့ဓမ္မကြီးအနေနဲ့အယုစုမြင်တော့ချစ်ချင်းမုန်းချင်းနဲ့ယောက်ျားမိန်းမလို့ပုဂ္ဂိုလ်တ attva ဆွဲလို့ရသည်လားဆယ်လို့မရပါဘူးခင်ဗျာ။မရတော့လောဘဒေါသသောကမိတွေချုပ်ဝင်သွားဘူးလား။ချုပ်သွားပါလေ။ချုပ်သွားပြီတဲ့။မြတ်ပြီလူဖြစ်ရချိုးနှပ်ပြီ။ဟောပြီနော်။တင်မ။အဲ့တော့ကြံနဲ့မသိရသေးတဲ့ပုဂ္ဂိုလ်ဒီကမာကြီးကဘယ်လိုတိုက်တွန်းမလဲ။ဆရာတော်ရဲ့အဆုံးအမတရားလေးကိုတေချာစူးစမ်းလိုက်နိုင်ရင်ကိုဖြစ်ချင်တဲ့ပန်းနိုင်ကိုရောက်မယ်လို့ယောဂီတို့အပေးခြင်းပါလေခင်ဗျာ။ကဲသာဓုခေါ်ပါယောဂီနံပါတ်383မာစီယောဂီယောဂီရဘယ်အားလာထုတ်တာလဲကချင်ပြည်နယ်ရွှေဘူရပါရှင်ဗျာဒီနေ့3နာရီလျောင်းကြီးခြင်းတဲ့ပုံမှာခန္ဓာရဲ့ deliver ဖောက်ပြန်တဲ့ဒုက္ခဘုရမှာဒေါသနဲ့လောဘပေါ်သေးလားမပေါ်ပါဘူးဗျာမပေါ်တော့လောဘဒေါသစိတ်တွေမဖြစ်တော့စိတ်ထဲမှာဆင်းရဲလားချမ်းသာလားချမ်းသာပါလားဗျာအဲ့ဒီလောဘဒေါသချုပ်ချောင်းကိုမသိဘဲနဲ့သိတဲ့ပုံကိုညဉ့်ညံ့ရရပါမလားမရပါဘူးဗျာအယုစုကမ္မထံမြင်သေးလားမြင်ပါလားဗျာအဲ့လိုအယုဇုမြင်တော့ချစ်ချင်းမုန်းချင်းဝမ်းနေဝမ်းသာစိတ်တွေမွေးလို့ရသေးလားမရတော့ပါဘူး။တန်ရောစင်တွေ့လို့ရသေးလားမရပါဘူး။မရတော့ဘူးတဲ့။အဲ့ဒီကိလေသာတွေကိုမတက်ခဲနဲ့ပုဂ္ဂိုလ်တ attva တွေနဲ့မြင်ပြီးတော့ပြန်ရဆိုင်ရမယ်ဆိုလို့ရှိရင်ငြိမ်းချမ်းမှုရပါမလား
ไม่ดีที่เรียบกุฎีไม่รู้ใจดอมเลยเสียรอพี่อาจีเลี้ยงเสียนได้หมดเสียชีชีเนี่ยเช่าล้านแม่สวยลูกเจนได้ปั้นนายอยู่ยาวมาพี่แกอารมณ์ตาลูกขาวยอกีนับบ้านเนี่ยต้องเจอยอกีเอ็ดยอกีอาเบียลาทุกท่านเลยมันทะเลียบพี่ทีนี้ต้องนายเลี้ยงบีเจน่ะยอกีเอ็ดชิวกันดันชิวเลยโตทุกข้าวิรนามายงยิ่งกันยิ่งเนี่ยสิ่งเดียบีเมลูกเมื่อสุดเลยอากุศลสิทธิพิจิตรละพิจิตรว่าพี่พิจิตรเสียดเป็นอะไรเนี่ย ป่อป่าตาอะไรป่อยิ่งยันว่าเลยเทมาเพียไอ้ลูกเขาวิ่งหน้าดีเต้นดีเลยเฉยมาอุ้ยนู้ดีอ่ะพี่อะไรดูมาบอกแต่หน้าวุ้มมาด่ามาความไม่มีเมเน่ที่ใจนี่ไม่สู้เสียมันดีกว่าเสียมาเลยพี่ไอ้ลูกนี่มาดีเว้ยเนี่ยไอ้ลูกเสียดีเลยบอกกูเฮ้ยมาลงเนี่ยงานวิ่งจะต้องไปเมื่อสุดวันนี่ไหนมาไม่ละนี่ไหนมาอุ้ยนี่ไหนมูเนาะแต่จำมันลูกแต่มาอย่าร้านลูกขอละแต่ที่มันก็มีไอ้จำมาเนี่ยแต่บอกพี่ละ แต่นานเองงานเนี่ยก็เอวาร์แต่นาก็ลูกมีอารมณ์เสียดีละเสียดีละบ่าวพี่อ่ะไอ้เราอยู่ดูกันมาทำอะไรมีละมีมาเลยพี่อ่ะอยู่ดูมีเนาะมีเนี่ยอายุนี่ก็พี่อันชีดอยากจะได้ไม่มาเลยพ่อหนี้ดีดีละชีนีชีดีละชีดอว่าลูกมีอะไรสิอยากจะไม่มาบอกก็ได้ว่ามีสิบคุยเรื่องอะไรดีจะดีเอาชีดีละชีดอว่าอยู่ดูไปชีดอเลยเต็มมาพี่อ่ะทุ่งเงี้ยเจ้าเคยจีบไปชีดอจ้ะอารมณ์ ใหญ่หมดใส่หมดนายหมดมันน่ารู้ได้สิที่มูลุยาดีละยาเราเบาพี่เบาดูสิที่ชูจังที่ตัวพี่เอาไปเนาะไอ้ลุงมาดีอาดีเรียบกุฎิโยกยาไปลุยใจดอมเลยที่พี่รอที่มาดีแค่มาที่อุเซนุยาดีเดียสักแค่เอายาลาเด็ดไว้ลุพี่ยาจูเลยหน้าบาดเลยพี่อาเดียทำอะไรอาละว่าเลยที่เสียรอพี่รอไล่หน้าเลยแล้วเส้นนายหมดวุฒิยาชิชินเนี่ยจูสาอาทงไม่สวยเอาเมียมุยาในมาเลยพี่อาแกอารมณ์ตาลูกขาว ยกินับบัตรเนี่ยเด็กสังอายุกี่เด็กอวิยกี่เบียร์ลาทุกท่านเลยก็เลี้ยงอาบพี่อายุก็ไม่เปลี่ยนแม่เนี่ยสิ่งกูแต่นาก็ได้สิ่งกูแม่เนี่ยเปลี่ยนเลยด้วยสิ่งเดียวละสิ่งเดียวพี่อาดาวมลุเสียรู้อย่างมกุเสียรู้กูด่านายวิสิมันอาจีเนี่ยเต็มมาพี่อากูน่ารักหรอน่าดีวิสิตัวมันเปลี่ยนเนี่ยยังมาสิ่งกูเปลี่ยนมาเต็มมาพี่อาสิ่งเปลี่ยนสิ่งเปลี่ยนสุดแล้วไม่รู้เปลี่ยนมาเลยสุ
娘修的，没娘的，没谁的，啥个啥个修的了，谁什么没谁的了，啥啥个多了。对吗？在哪个路面啊？对吗？爱路边来的。对吗？啊，我在哪里什么拿到爱路边来的？对吗？对呀嘛，交对了。找到吧，我骗。有这个么产品了？有这个么产了？就比如说，切椒的哦，它生来生来就面嘛了，骗。哦，哎，里面了，切切毛巾洗的了。是吧？就比如说，有来了，以为这个了，就比如说，阿哥的那样过来，实在实在提给阿说的，就比如说，好，每年婆娘阿打他，就比如说，阿提他铺白路的路，以为这是吧了，骗。哦，比今天提他的你这么老了。对吗，骗？对呀嘛，交对了。教导吧，我偏。对，阿龙不留在多门。啊，第二是阿罗偏因呢，我第二套的耶，这个我来拿比罗嘛，真正阿头多门是阿面目亚嘛，留在多只嘛的偏。给大路看下吧。我也是马尾干的。不如对用的，不如阿昌开的，不如地干的，是吧？你。
ပေါ်ပြီးပေါ့ဘုရားလည်းပြောဘလို့ကြိုးစားခဲ့တယ်ဘလို့ရင်ဆိုင်ခဲ့ရတယ်ဘလို့အောင်မြောင်ကြိုးစားခဲ့ရတယ်ဆိုတာလေပထမတော့ရှင်းမပြီးတော့ချမ်းသာတယ်ဗျာဟုတ်ရေထဲမှာပေါ့ရင်တော့တရားကြုတ်ပြည့်စေခင်အခုတရားကြုတ်ပြည့်စေခင်ဘယ်လိုပေါ်လဲ။ပါဗျာအရင်ကတော့ဒီနေရာကဒီနေရာ။ဟုတ်လား။အားလုံးဝမ်းဝမ်းပြီးအောင်ပါရရတာလို့ပြောကြ။အာနံပါတ်36ဝင်းလေးကဘယ်ရလာထုတ်တာလဲ။နေရာပါဗျာ။ဟုတ်ကဲ့အသက်ဘယ်လောက်ဆိုပါလဲ။အသက်10ပါဗျာ။10နှစ်ဆယ်သားတော့ငါးသားတော့သတိထားပြီ ဆယ်နှစ်ရှိတယ်မဟာပလီချိတ်ဖို့လူကြီးတွေကတိုက်တွန်းလို့လားကျိန်မောင်းလို့ကထောက်တာလားကိုယ်တရာနဲ့ကိုထောက်အထောက်တာဟုတ်လားလူကြီးတွေတိုက်တွန်းတာကျိန်မောင်းတာမပါဘူးမဟာပလီငါးသားချိတ်တော့စီးရတဲ့ချမ်းသာတယ်ဘယ်လိုခံစားဟုတ်လားဟောက်ကဝိဒါနေတက်တိတာရှိပြီလေစိတ်မှာဒေါသတွေရှိတယ်မရှိတော့ဘူး။အောက်မှာမဟာပလီချိတ်တဲ့ဝိညာဉ်တွေတက်နေကြရှိရတော့မသိဘူး။ခိုက်တာခိုက်တာတွေပေါ်နေတာ။ပေါ်ပြီးအဲ့ဘက်မှာဆင်းရဲမှုရှိသေးလား။မရှိတော့ဘူး။အခုကိုရင်းကြီးထဲမှာစိတ်ထဲမှာပုံနေတယ်။အေးချမ်းတယ်။အေးချမ်းတယ်။အဲ့တော့ကိုတော်တဲ့ကြီးတဲ့လူကြီးတွေယောဂီတွေကိုကိုရင်းလေးကပုံတိုက်တော့ကြာတယ်အဲအားလုံးသာတော့တော့ကဲနံပါတ်212တဲ့ဝင်းလေးကအသက်ဘယ်လောက်ရှိလဲ10ပါဗျာဘယ်နဲ့လဲ10 10နည်းဟုတ်ပြီအရင်တော့အရင်ကအာထုပ်ကုတ္တတရားလေးဟုတ်ပါဗျာအခုတရားသွားကြည့်တာသူများတိုက်တွန်းလို့ကျင်တာလားကိုယ်ဆန္ဒနဲ့ကျင်တယ်ဟုတ်ပါဗျာသူများတိုက်တွန်းတာမရှိဘူးဘောရှိပါဗျာဟောတိုက်တွန်းတာမရှိဘဲနဲ့ကလေးတွေကနော်လူကြီးတွေကကြိုပြီးတော့မဟာပလီချိတ်ကိုဆိုတော့နာနာကြီးဈေးဈေးစရာတွေလာတယ်။ဘယ်လိုလဲကလေးတွေကကိုရင်လေးအခုမဟာပလီချိတ်ကျင်တဲ့စိတ်တွေပေါက်လာတာဘယ်လိုကြောင့်ပေါက်လဲ။မိန်းကလေးနေရရှိမှာဟာ။အဲ့တော့ဂျန်နာလေးကဈေးဈေးတွေပေါ့ကွာနေမှာပြောတယ်။နေမှာပြောတယ်ကလေးတွေကပြောခုပြီးအောက်ကကိုရောတဲ့အစ၄စ၅စ၆စ၇စကြီးတဲ့လူကြီးတွေကြောက်နေတယ်အဲ့ဒါကိုရောလေးကဘယ်လိုတိုက်ကြင်လဲညာရှင်ဒီဘုံရောက်လာနေဟာတူပါဘယ်မှာလဲဘာသာတော့ကြောက်ဒီဘုံကလာမှလိုက်တာကဲအားလုံးတော့ပေါ့နံပါတ်213ဝင်ရောဘယ်ရတာလဲကလုံးမောပါဘုရားဟောကလုံးမောအသက်ဘယ်လောက်ရှိပြီ9ပါဟော9နှစ်ပဲရှိကြအောင်ဟုတ်ကို9 45ကို650အလားတူကိုရင်လေးမာပလင်ချိတ်တော့သူများကကြီးမောင်းလို့ကြောက်လို့ချိတ်ကြလားမြောက်လို့ချိတ်ကြလားကိုယ်ဆန္ဒနဲ့ချိတ်ကြလားကိုယ်ဆန္ဒနဲ့ကိုယ်ချိတ်ပါလားဟောမဟာပလင်ချိတ်တော့အောက်ကဝေဒနာမှာမှာငါးနိုင်အောင်ဝင်လေးဘယ်လိုကြိုးစားရလဲလူငယ်ငယ်အားလုံးဝိညာဉ်ရောင်းရတာစေမအားလုံးအေးရောင်းရတယ်ဟုတ်ကဲ့ကိုယ်သာနာပြီးတော့ရုပ်ကြီးနာခန္ဓာရောနာနေစိတ်ကတော့အေးချမ်းတယ်ဟုတ်ကဲ့အဲ့ဒါကိုလူကြီးပြီးတော့မသိတဲ့ပုဂ္ဂိုလ်တွေကကြွမယ်မမယ်နဲ့မယ်နဲ့ပြီးတော့တဏှာကြီးဝင်လေးကမဟာပလင်ငါးနိုင်ဟုတ်ပြီနော်တဏှာကြီးကိုကြွလိုက်မှလည်းဘယ်ရင်းညာကြီးကမပါသေးဘူး။ကိုယ်လေးမာပင်ကားနိုင်ချင်ပြောစီတယ်မနဲ့။အေးရပါလေ။ဟုတ်ပြီ။ဘုမာကိုရောတဲ့ကြီးတဲ့လူကြီးတွေရှိ။မသိသေးလို့ကြည်ရတာပါမဟုတ်လို့။ကြီးတော့ကြီးကြောက်နေကြတယ်။အာခပ်ပြေးလိုက်ကြ။နော်။အဲ့တော့ကိုရောလေးကသူတို့မကြောက်ဘူးလို့အားပေးတယ်။သူတို့မာပင်ကားတော့ကြီးရဲ့ကားကိုတော်လေးရတာမြောက်နေရေသွားဟုတ်တယ်လေမထိုင်တာဒီတက်မအောင်ဟုတ်တယ်ကိုကြီးလေးတရားမတော်ဘူးလား
သိရမှာကြောက်ပြီလားကြောက်ပါဘူးခဲ့ဟုတ်ပြီအားလုံးသားတို့အားရတဲ့တန်နေအဲ့အားနေတဲ့စိတ်ကလေးကိုအလုံးမပေးနဲ့အလုတ်ခိုင်းတဲ့ထက်မှလည်းမပါနဲ့မေ့ပြီးတော့အလုတ်ခိုင်းသလိုအလုတ်လုတ်သလိုသွားမလုံနဲ့မေ့ပြီးအလုတ်လုတ်မိမှကြောက်လို့မမေ့နဲ့သတိထားဘာလို့လုံမိမလဲခန္ဓာရင်ကိုထိန်းချုပ်မဲ့အလုတ်လုတ်ဘဝင်ကိုညှစ်ချုပ်တဲ့အလုတ်လုတ်အဲ့ဒီအလုတ်ခန္ဓာကိုယ်ကြီးကြွားခြင်းမှခြင်းနဲ့ဘဝင်ကိုစိတ်ကြီးတင်းပြီးလုံမှာအဲ့ဒီအလုတ်မရှိဘူးမရှိနေတာကိုမရှိနေတဲ့အတိုင်းသိထားပါဘဝင်ဟာလည်းညှစ်ချုပ်မှုကင်းပြီးတော့တဏှာရဲ့ချုပ်ကင်မှုကင်းပြီးတော့တန့်ရှင်းနေတဲ့အနေလေးကိုလည်းမမေ့နဲ့သတိထားအဲ့ဒီအနေလေးပြောင်းမသွားစေနဲ့မေ့ပြီးပြောင်းသွားမှကြောက်လို့မမေ့နဲ့သတိထားစောက်ရှောက်ထားသတိထားသတိထားသတိထားပါသတိမကင်းစီနဲ့ဆရာမူလချမှတ်ထားတဲ့ပုံစံမပြောင်းစီနဲ့စိတ်အနေဟာခန္ဓာအင်ကိုထိန်းချုပ်မှုအလုပ်တွေငြိမ့်နေတဲ့အတိုင်းလေးမပြတ်ပါစီနဲ့မေ့ပြီးပြတ်သွားပြီးတော့စိတ်အလိုတွေတောင်းတမှုတွေကြောင်းကြောင်းမှုတွေစိတ်တွေဖြစ်လာမှဆိုလို့မမေ့နဲ့သတိထားသတိထားပါသတိမလင်းတဲ့စိတ်ကလေးဟာလွတ်လွတ်လပ်လပ်ခန္ဓာအင်းနဲ့မဆက်ဆံပဲနဲ့ခန္ဓာအင်းကိုမထိန်းချုပ်ပဲနဲ့အာပြီးနေတဲ့အနေလေးကိုသတိမလင်းနဲ့အဲဒီစိတ်ကလေးကမမေ့မမေ့မယ်တချို့ရတော့ဝိညာဉ်မတက်သေးတော့သူကဝိညာဉ်ခန္ဓာအင်းလေးလံတော့အဲ့ဒီမှာသွားပြီးတော့အယက်မူးသမားလို့သွားပြီးပလင်းတော့မူးသလိုရုပ်ကြီးနဲ့သွားပြီးအရသာခံပြီးတော့မျောနေရမလို့အဲ့ဒါမျောတရားဖြစ်သွားလိမ့်မယ်မျောသွားရင်တော့အပယ်လေးပုံစုံတော့မယ်မေးပြီးလက်ခံပြီးနေတဲ့သဘောမေးတတ်တဲ့မျောတတ်တာကြီးကိုကွာပါပေါင်းသိဆက်ဆံဧကံကိုကိုပါလိုက်ပြီးမေးမျောဘာမှမသိမောဟအဲဒီပုဂ္ဂိုလ်များသိရင်အဲ့ဒါဝတ်တို့လက်တို့ဖားတို့ပြတာမေးမျောမလို့ဘူးအသွားပြီသတိထားသတိထားမကန့်ညီစီနဲ့မလိုက်ရောနဲ့စိတ်အနေဟာဆရာကမေးခိုင်းတာလည်းမဟုတ်မျောခိုင်းတာလည်းမဟုတ်ဘူးရောခိုင်းတာလည်းမဟုတ်ဘူးခန္ဓာအင်းကြီးကိုထိန်းချုပ်ခိုင်းတာလည်းမဟုတ်ဘူးဘဝင်ကိုတင်းခိုင်းတာအလုတ်ခိုင်းတာမဟုတ်ပါဘူးဘာခိုင်းတာလဲသတိထားခိုင်းပါလေဘယ်ဟာကိုအောင်ပြုပြီးသတိထားမလဲစိတ်ကခန္ဓာအင်းတဏှာရာကို